မင်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေဒီနေ့နဲ့ကသတင်းတွေကိုတင်ဆက်ပေးပါမယ်အကြက်ဖက်စစ်ကောင်းဆောင်မင်းအွန်လိုင်းကသူ့ရဲ့ဆရာဖြစ်ခဲ့မှုတဲ့သူရဦးအောင်ကိုနဲ့စီဝါရေးခရိုနီအေဒင်ချစ်ခိုင်အပါဝင်ခရိုနီ3ဦးကိုအာဂရီမှုအပြင်နောက်ထပ်ဗိုလ်ချုပ်3ဦးကိုပါကြားပြန်ကိစ္စနဲ့ပတ်သက်နေမှုဆိုပြီးအဲ့ဒီလူတွေကိုပေးထားတဲ့ဂုံဒူးဆောင်ဘွဲ့တွေကိုပြန်လဲရုပ်သိမ်းနေပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့နယ်ကကင်ဘွန်ချောင်းစကန်မှာကြိုက်ထီယိုဖျားဖူးဖို့လာတဲ့အကြမ်းဖက်စစ်တပ်ဘက်ကဒုအရာခံဘူတန်းဝင်းဆိုတဲ့သူကိုဒေါ်လန်ရေးတပ်တွေကအရှင်ဖန်စီရမိထားတဲ့ဆိုတဲ့သတင်းပါဝင်ဒီနေ့လည်းကသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကြမ်းဖက်စစ်ကောင်းဆောင်မင်းအွန်လိုင်းကသူ့ရဲ့ဆရာဖြစ်ခဲ့ဘူးတဲ့သူရဦးအောင်ကိုနဲ့စီဝါရီခရိုနီအေဒင်ချစ်ခိုင်အပါဝင်ခရိုနီ3ဦးကိုအာဂရီမှုအပြင်နောက်ထပ်ဗိုလ်ချုပ်3ဦးကိုပါကြားဖြန့်ကိစ္စနဲ့ပတ်သက်နေမှုဆိုပြီးအဲ့ဒီလူတွေစီပေးထားတဲ့ဂုံဒူးဆောင်ဘွက်တွေကိုပြန်လဲရုပ်သိမ်းလိုက်တယ်လို့စစ်တပ်ကထုတ်ပြန်ထားတဲ့ပြန်တန်းအရာသိရပါတယ်။ဒါကတော့အကြမ်းဖက်မင်းအွန်လိုင်းကနိုဝင်ဘာလ4ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်တဲ့ပြန်တန်းမှာသူ့ရဲ့ဆရာဖြစ်ခဲ့ဘူးတဲ့သူရဦးအောင်ကိုရဲ့1985ခုနှစ်ကရရှိထားတဲ့သူရဘွဲ့နဲ့2012ခုနှစ်ကရရှိခဲ့တဲ့ဝနကျော်တင်ဘွဲ့တွေကိုပြန်လဲရုပ်သိမ်းလိုက်တယ်လို့ကြေညာထားပါတယ်။အဲ့ဒီသူရဦးအောင်ကိုဟာဘိုးတင်တဲ့အပတ်စဉ်17စင်းဖြစ်ပြီးအကြမ်းဖက်မင်းအွန်လိုင်းကအပတ်စဉ်19ဖြစ်တာကြောင့်သူ့ရဲ့စီနီယာကြီးဖြစ်တယ်လို့နမခဌာနချုပ်နဲ့ကလေးတက္ကသတွေမှာပါအကြမ်းဖက်မင်းအွန်လိုင်းနဲ့အတူအဲ့ဒီသူရဦးအောင်ကိုဟာတာဝန်ထမ်းဆောင်ခဲ့ဘူးတဲ့မင်းအွန်လိုင်းရဲ့ဆရာဖြစ်ပါတယ်အဲ့ဒီအကြောင်းတွေကိုလည်းအကြမ်းဖက်မင်းအွန်လိုင်းကိုယ်တိုင်တက်နဲ့တွေ့ဆုံပွဲတွေမှာသူရဦးအောင်ကိုဟာသူ့ရဲ့ဆရာဖြစ်ဘူးတဲ့အကြောင်းကိုထုတ်ဖော်ပြောဆိုခဲ့ဘူးပေမဲ့NLDအစိုးရလက်ထက်မှာသူရဦးအောင်ကိုကသာသနာရေးဝင်ကြီးဖြစ်လာပြီးတဲ့နောက်မဘာသာနဲ့အမျိုးသားရေးအစွန်းရောက်တွေကိုနှိမ်နင်းတာတွေနောက်ွယ်ကနေပါဝင်ပတ်သက်နေတဲ့စစ်တပ်ရဲ့ပါဝင်မှုတွေကိုကန့်ကွက်တာတွေကြောင့်မင်းအွန်လိုင်းကသူ့ဆရာကိုအညှို့ထားခဲ့ပြီးဆန္ဒသိမ်းချိန်ကပဲမတရားပုံမှန်တွေနဲ့ဖမ်းဆီးထောင်ချခဲ့သေးတယ်လို့အခုတခါထပ်ပြီးမင်းအွန်လိုင်းဟာသူ့ရဲ့ဆရာဖြစ်ခဲ့တဲ့သူရဦးအောင်ကိုရရှိခဲ့တဲ့သူရဘွဲ့နဲ့ဝနကျော်တင်ဘွဲ့တွေကိုပါပြန်လဲရုပ်သိမ်းလိုက်ပြန်တာဖြစ်ပါတယ်အဲ့လိုပဲတစ်ဖက်မှာလည်းအာဂရီလိုက်စားမှုနဲ့ကြားဖြန့်ကိစ္စတွေမှာပါဝင်ပတ်သက်လို့ဆိုပြီးပါဝင်ပတ်သက်နေတဲ့စစ်တပ်ရဲ့စစ်လက်နက်ညွှန်ကြားရေးမှုဗိုလ်ချုပ်ဝင်းလွင်တန်ချက်ကရန်နီယာရေးတပ်ဖွဲ့ညွှန်ကြားရေးမှုဗိုလ်ချုပ်ဇော်လွင်ဦးကာဝေးဒူဝင်ကြီးဗိုလ်ချုပ်အောင်လင်းထွန်းပြည်သူစစ်နဲ့နေဂျာတပ်များညွှန်ကြားရေးမှုဟောင်းနဲ့တွဲဖက်စစ်ရေးချုပ်ဟောင်းဗိုလ်ချုပ်လှမြင့်စိုးတို့ကိုလည်းသူတို့ရရှိထားတဲ့ဂုံတူးဆောင်ဘွဲ့တွေကိုအကြမ်းဖက်မင်းအွန်လိုင်းကပြန်လဲရုပ်သိမ်းလိုက်တဲ့အပြင်ထောင်ဒဏ်တွေလည်းအသီးသီးချမှတ်ထားပါတယ်ဒါပြင်စီးပွားရေးလောကဘက်ကစစ်တပ်နဲ့အကျိုးစီးပွားပဋိပက္ခဖြစ်ခဲ့ကြရာခရိုနီ3ဦးဖြစ်တဲ့အေဒင်ချစ်ခိုင်ဇီကဘာခင်ရွှေနဲ့ FMI ဥက္ကဋ္ဌသိန်းဝေတို့ကိုလည်းသူတို့ရရှိထားတဲ့ဂုံတူးဆောင်ဘွဲ့တွေကိုအကြမ်းဖက်မင်းအွန်လိုင်းကပြန်လဲရုပ်သိမ်းလိုက်တဲ့အပြင်တစ်ဖက်ကဦးမြင့်နိုင်ရဲ့ဂုံတူးဆောင်ဘွဲ့တွေကိုပါတပါးနဲ့ပြန်လဲရုပ်သိမ်းလိုက်တယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့မွန်ပြည်နယ်ကြိုက်ထုံမြို့နယ်ကကင်မွန်ချောင်းစခန်းမှာကြိုက်တီကိုဖျားဖူးဖို့လာတဲ့အကြမ်းဖက်စစ်တပ်ဘက်ကဒုရာဂန်ဘူတန်းဝင်းဆိုတဲ့သူကိုဒေါ်လန်ရေးတပ်တွေကအရှင်ဖန်စီရမိထားတယ်လို့ကြိုက်ထုဒေါ်လန်ရေးအင်အားစု KRF ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဒီဇင်ဘာလ10ရက်နေ့ကပဲကြိုက်ထုမြို့နယ်ကကြိုက်တီကိုဖျားမှာဖျားဖူးပြီးကင်မွန်စကန်ကျေးရွာရဲ့ကဒက်ချောင်းအတွင်းတောက်စားပျော်ပါဖို့ရောက်နေတဲ့အကြမ်းဖက်စစ်တပ်ဘက်ကဒုရာဂန်ဘူတန်းဝင်းဆိုတဲ့သူကိုကြိုက်ထုဒေါ်လန်ရေးအင်အားစု KRF နဲ့SOF ပူပေါင်းအဖွဲ့တွေကဝင်ရောက်ဖမ်းဆီးခဲ့တယ်ဆိုပါတယ်။အဲဒီစစ်တပ်ဘက်ကဒုရာဂန်ဘူတန်းဝင်းဟာကြိုက်တီကိုဖျားဖူးဖို့ဆိုပြီးရန်ကုန်ကနေလာတာဖြစ်တယ်လို့လက်ရှိသူနေထိုင်တာကအင်းစိန်တရားရုံးမှာလို့သိရတဲ့အပြင်သူဟာချင်းပြည်နယ်နဲ့ခလာရ991တရင်တွေမှာလဲတာဝန်ကျဘူးသူဖြစ်ပြီးအခုတော့ဒေါ်လာရေးတပ်တွေကသူ့ကိုအရှင်ဖမ်းဆီးရမိထားရုံနဲ့မကသူစီးလာတဲ့ကားနဲ့ပစ္စည်းတွေကိုပါတပါးတဲ့သိမ်းဆည်းရရှိထားတယ်လို့ကြိုက်ထိုဒေါ်လာရေးအင်အားစု KRF ရဲ့တာဝန်ရှိသူကပြောထားပါတယ်။အဲဒီလိုစစ်တပ်ဘက်ကဒုရာဂန်ဘူတန်းဝင်းကိုပြည်သူတွေကြားမှာဒေါ်လာရေးတပ်တွေကတွားရောက်ဖမ်းဆီးရမှာလဲလုံထုံးလုံနီးနဲ့အညီလုံခြုံရေးဆောင်ရွက်ခဲ့ရုံကလွဲပြီးပြည်သူအပေါ်ရိုင်းပြတဲ့အမှုရာနဲ့ဆက်ဆံမှုမျိုးလုံးဝမပြုတ်လုပ်ခဲ့တဲ့အကြောင်းနဲ့လက်ရှိမှာလည်းအရှင်ဖမ်းဆီးရမိထားတဲ့အဲဒီဒုရာဂန်ဘူတန်းဝင်းကိုအဖွဲ့ရဲ့လုံထုံးလုံနီးနဲ့အညီအရေးယူထားတယ်လို့လဲကြိုက်ထိုဒေါ်လာရေးအင်အားစု KRF ရဲ့တာဝန်ရှိသူကပြောထားပါတယ်ခင်ဗျ။တစ်ဖက်မှာတော့မကွေးတိုင်းအောင်လန်မြို့ကအကြမ်းဖက်စစ်တပ်ရဲ့ခလာရ81တရင်ကနေထွက်လာတဲ့စစ်ကြောင်းကိုတော်လန်ရေးတပ်တွေကကြားပြတ်တက်ခိုက်ချေမှုအတွင်း
စစ်တပ်ဘက်ကအရာရှိတဦးအပါဝင်စစ်သား16ဦးကတော့အတိအသေးကုန်ကြပြီးတဲ့နောက်သူတို့စစ်သားမသားအလောင်းတွေနဲ့ဒဏ်ရာရတဲ့သူတွေကိုအသေးအတန်တည်သွားကြတယ်လို့ရိုမာဖိုက်တာကွန်လိုင်းအဖွဲ့ရဲ့စစ်ကြောင်းမှုရဲဘော်ဇေကြီးကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့ဒီဇင်ဘာလ23ရက်နေ့မနက်ပိုင်းကပဲအောင်လန်မြို့ကအချမ်းဖတ်စစ်တပ်ရဲ့ခလာရ81တပ်ရင်းကနေထွက်လာတဲ့အချမ်းဖတ်စစ်တပ်စစ်ကြောင်းကိုလေတုံးရွာနဲ့ဒဂုံတိုင်းကျေးရွာအကြားမှာတော်လန်ရေးပူပေါင်းတပ်တွေကဖျက်အပြင်းမိုင်းတွေပါအုံပြုပြီးဝိုင်းဝန်းတိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်တပ်ဘက်ကမိုင်းမီသွားတဲ့သူတွေအပါအဝင်ပစ်ခတ်မှုတွေကြားမှာပဲစစ်သား16ဦးကတော့အသီးသီးတိတ်ကုန်ကြတဲ့အပြင်အဲ့ဒီထဲမှာရရှိတအုပ်ပါဝင်သလိုနောက်တဲ့ဒဏ်ရာရတဲ့စစ်သားတွေပါရှိသွားပြီးတဲ့နောက်သူတို့စစ်တပ်ရဲ့စစ်ကူတွေအသေးအံခေါ်ပြီးတည်သွားတဲ့သူတို့စစ်သားမသားအလောင်းတွေနဲ့ဒဏ်ရာရတဲ့သူတွေကိုတည်သွားကြတယ်လို့ရိုမာဖိုက်တာကော်လန်အဖွဲ့ရဲ့စစ်ကြောင်းမှုရဲဘော်ဇေကြီးကရှင်းပြထားပါတယ်။ဒါအပြင်အဲ့ဒီတိုက်ပွဲမှာထူးခြားတာကပြစ်ခတ်မှုတွေဖြစ်နေတဲ့အချိန်မှာသူတို့စစ်တပ်ဘက်ကစစ်သား2ဦးဟာလက်နက်တွေပစ်ချပြီးထွက်ပြေးသွားကြတာကိုလည်းအတိုင်းသားမြင်တွေ့ခဲ့ရတယ်လို့ရိုမာဖိုက်တာကော်လန်အဖွဲ့ရဲ့စစ်ကြောင်းမှုရဲဘော်ဇေကြီးကပြောထားပါတယ်။လက်ရှိမကွေးတိုင်းဘက်မှာတော့အကြမ်းဖက်စစ်တပ်ကမြို့ပေါ်နေရာလေးတွေကိုသာအဓိကထိန်းချုပ်ထားနိုင်ပြီးကျန်တဲ့မြို့ပြည်နေမြေအများစုကိုတော်လှန်ရေးတပ်တွေကသာထိန်းချုပ်ထားသလိုစစ်တပ်ကအခုလိုမြို့ပြည်နေရာတွေကိုစစ်ကားနဲ့ပဲဖြစ်ဖြစ်စစ်ကြောင်းနဲ့ပဲဖြစ်ဖြစ်ထွက်လာတာနဲ့တော်လှန်ရေးတပ်တွေရဲ့နှီးပေါင်းစုံနဲ့တိုက်ခိုက်ချေမှုန်းမှုကိုခံရတဲ့အခြေအနေဖြစ်တယ်လို့လေဒေတာတွင်သတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျာတစ်ဖက်မှာတော့စကိုင်းတိုင်းမြောင်မြို့နယ်ကအကြမ်းဖက်စစ်တပ်ရဲ့မြို့မှာရဲစခန်းကိုတော်လှန်ရေးတပ်တွေကဝင်ရောက်တိုက်ခတ်ခဲ့ပြီးစစ်တပ်ဘက်က2ဦးလည်းပြင်းထန်ဒဏ်ရာရထားသေးတယ်လို့ TGR ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ဗိုလ်တိုက်ကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့ဒီဇင်ဘာလ24ရက်နေ့ကပဲစစ်ရတရားလောက်နဲ့တဆွဲထားတဲ့မြောင်မြို့နယ်ကအကြမ်းဖက်စစ်တပ်ရဲ့မြို့မှာရဲစခန်းကိုတော်လှန်ရေးတပ်တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ဝင်ရောက်တိုက်ခတ်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခတ်မှုအတွင်းနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားပြီးတဲ့နောက်စစ်တပ်ဘက်က2ဦးကတော့ပြင်းထန်ဒဏ်ရာရထားတဲ့အကြောင်းကိုပါကနဦးသိထားရတယ်လို့ TGR ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ဗိုလ်တိုက်ကပြောထားပါတယ်။လက်ရှိမြောင်မြို့နယ်ဘက်မှာလေဒေါ်လာရေးတပ်တွေထိန်းချုပ်ထားတဲ့နေမြေနဲ့စစ်တပ်ကတပ်ဆွဲထားတဲ့နေရာတွေဆိုတာမျိုးနှစ်ဖက်ရှိနေပြီးစစ်တပ်ကလည်းဒေါ်လာရေးတပ်တွေရဲ့နေမြေတွေကိုရရင်ရသလိုစစ်ကြောင်းထိုးတာတွေလုပ်လို့ရှိသလိုဒေါ်လာရေးတပ်တွေကလည်းစစ်တပ်တပ်ဆွဲထားတဲ့နေရာတွေကိုအခုလိုပဲတံပြန်တိုက်ခိုက်ချေမှုန်းမှုတွေအမြဲလိုရှိနေတယ်လို့လေဒေတာတွင်သတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့မကွေးတိုင်းရဲ့မကွေးနတ်မောက်လမ်းပိုင်းမှာဒေါ်လာရေးတပ်ဖွဲ့ရဲဘော်တွေကနေမြေစိုးမိုးမှုရရှိဖို့အတွက်ရှောင်းတခင်စစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့ငပြေမပျောက်ကြားတပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့ဒီဇင်ဘာလ23ရက်နေ့ကပဲမကွေးနတ်မောက်လမ်းပိုင်းမှာဒေါ်လာရေးတပ်တွေနေမြေစိုးမိုးမှုအခုထက်ပိုမိုရရှိအောင်လမ်းပိုင်းစစ်ဆေးရေးတွေကိုငပြေမပျောက်ကြားတပ်ဖွဲ့ရဲဘော်တွေကရှောင်းတခင်ပြုလုပ်ခဲ့တယ်ဆိုပါတယ်။အဲ့ဒီလမ်းပိုင်းတွေမှာအကြမ်းဖက်စစ်တပ်ရင်ဒဏ်တွေနဲ့စစ်တပ်လက်အောက်ခံပြူစောတီတွေပါပွာလာတာမျိုးရှိတဲ့အတွက်အခုလိုရှောင်းကင်စစ်ဆေးမှုတွေလုပ်ရတဲ့အကြောင်းနဲ့အဲ့ဒီလမ်းပိုင်းမှာတိုက်ပွဲတွေအချိန်မရွေးဖြစ်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့စစ်တပ်ဂိတ်တွေနဲ့ပြူစောတီဂိတ်တွေကိုအတက်နိုင်ဆုံးဝေးဝေးကနေရှောင်ရှားသွားလာပေးကြဖို့ကိုလည်းတတိပေးခြင်းတဲ့အကြောင်းကိုပါငပြေမပျောက်ကြားတပ်ဖွဲ့ရဲ့တာဝန်ရှိသူကပြောထားပါတယ်။လက်ရှိမကွေးတိုင်းဘက်မှာအကြမ်းဖက်စစ်တပ်နဲ့တော်လှန်ရေးတပ်တွေအကြားနေရာတော်တော်များများမှာစစ်ရေးအရှိန်တွေတဖြည်းဖြည်းမြင့်တက်လာနေတဲ့အခြေအနေရှိတယ်လို့လည်းဒေတာတွင်သတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့မြန်မာနိုင်ငံမှာမတရားအာဏာသိမ်းထားတဲ့အကြမ်းဖက်စစ်တပ်နဲ့စစ်အုပ်စုလက်အောက်ခံဝါဒဖြန့်မီဒီယာအကောင့်28ခုကိုနိုင်ငံတကာနည်းပညာကုမ္ပဏီကြီးတွေကအခုနှစ်ဒီဇင်ဘာလတလအတွင်းမှာပဲဖယ်ရှားပိတ်သိမ်းလိုက်တယ်လို့ Justice for Myanmar အဖွဲ့ကထုတ်ပြန်ထားပါတယ်။ဒါနဲ့ပတ်သက်ပြီး Justice for Myanmar အဖွဲ့ရဲ့ PRP တောင်းဆိုမှုတွေကြောင့်မြန်မာနိုင်ငံကအာဏာသိမ်းစစ်အုပ်စုရဲ့ပြန်ကြားရေးဝန်ကြီးဌာနအောက်မှာရှိတဲ့MRTV အပါအဝင်ဝါဒဖြန့်မီဒီယာ channel 28ခုရဲ့အကောင့်တွေကိုနိုင်ငံတကာနည်းပညာကုမ္ပဏီတွေဖြစ်တဲ့ Facebook, YouTube အပါအဝင်နည်းပညာကုမ္ပဏီကြီးတွေကအသီးသီးဖယ်ရှားပိတ်သိမ်းခဲ့တယ်လို့ဆိုပါတယ်။အဲဒီလိုပိတ်သိမ်းမှုတွေကြောင့်အာဏာသိမ်းစစ်အုပ်စုပြန်ကြားရေးဝန်ကြီးဌာနရဲ့အင်တာနက်ပေါ်ကရုပ်မြင်သံကြားဓာတ်ရိုက်ထုတ်လွှင့်မှုတွေဟာလုံးဝကြည့်ရှုလို့မရအောင်ထိခိုက်ခဲ့ပြီးလက်ရှိအချိန်ထိမြန်မာရုပ်မြင်သံကြား MRTV အပါအဝင်စစ်တပ်လက်အောက်ခံ channel တွေဟာအဲ့ဒီပိတ်သိမ်းခံရတဲ့အကောင့်တွေမှာပြန်လည်ပြင်ဆင်ထုတ်လွှင့်နိုင်ခြင်းမရှိသေးပါဘူး။နိုင်ငံတကာနည်းပညာကုမ္ပဏီတစ်ခုဖြစ်တဲ့ Meta ရဲ့ Facebook လူမှုကွန်ရက်ကဆိုရင်အကြမ်းဖက်စစ်တပ်ရဲ့ဝါဒဖြန့် MITV ရတနာဘုံသတင်းစာ MRTV နဲ့ MRN News စာမျက်နှာတွေကိုဖယ်ရှားပိတ်သိမ်းခဲ့တယ်လို့ YouTube ကလည်း MITV နဲ့ပြန်ကြားရေးဝန်ကြီးဌာန MOI အကောင့်တွေကိုပါပိတ်သိမ်းခဲ့တာဖြစ်ပါတယ်။အလားတူပဲအချက်လက်တူလာမှုပေးတဲ့ Media Fire ကလည်း
စစ်အုပ်စုရဲ့ပြန်ကြားရေးတွေထုတ်ဝေတဲ့ရဲနာပုံသတင်းစာအချက်လက်တူလောင်မှုအကောင့်ကိုဖျက်သိမ်းလိုက်ပါသေးတယ်။ဒါအပြင်မြန်မာအကြမ်းဖက်စစ်အုပ်စုပြန်ကြားရေးကအင်တာနက်ရုပ်မြင်သံကြားတိုက်ရိုက်ထုတ်လွှင့်မှုအတွက်အဓိကအသုံးပြုနေတဲ့ Twitch channel က MRTV နဲ့ဆက်ဆက်ရုပ်သံ line အကောင့်တွေကိုပါဖယ်ရှားဖျက်သိမ်းလိုက်ပါသေးတယ်။အခုလို Twitch ကအသုံးပြုခွင့်မပေးတော့တာကြောင့်စစ်အုပ်စုပြန်ကြားရေးဟာမကြသေးခင်ရက်ပိုင်းကမှနောက်ထပ်ပြောင်းလဲအသုံးပြုတဲ့ Australia အခြေစိုက်ရုပ်သံဗီဒီယိုလွှင့် platform Kick ကလည်းအကြမ်းဖက်စစ်အုပ်စု channel ဖြစ်တာကိုတိချင်းမှာပဲစတဲ့အသုံးပြုတဲ့နေ့24နာရီတောင်မပြည့်ခင်မှာစစ်အုပ်စုရဲ့အကောင့်တွေကိုပိတ်သိမ်းလိုက်ပါတယ်။ဒါကအကြမ်းဖက်စစ်အုပ်စုရဲ့အတူရောင်ရွေးကောက်ပွဲမတိုင်မီမှာတဲ့အဲ့ဒီစစ်အုပ်စုရဲ့ဝါဒပြအကောင့်တွေတောက်လျှောက်ဖယ်ရှားခံရတာဖြစ်ပြီးအကြမ်းဖက်မြန်မာစစ်တပ်ရဲ့ဝါဒမှိုင်းတွေတည်အမှားတွေနဲ့အမုန်းစကားဖြန့်ဝေနိုင်စွမ်းတွေကိုကန့်တက်လိုက်တာဖြစ်တာကြောင့်အဲ့ဒီအပေါ်မှာ Justice for Myanmar အဖွဲ့ကကြိုးဆိုပါတယ်လို့လည်းထုတ်ပြန်ထားပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့အကြမ်းဖက်စစ်တပ်ကလုံမဲ့အတူရောင်ရွေးကောက်ပွဲကိုပြည်သူတွေမဲမပေးဘဲစန့်ကျင်ရေးအတွက်အယုတ်တဲ့ကြီးအမည်နဲ့တော်လန်ရေးဇလန်းတိုတော်လန် YouTube channel တွေကနေတပြိုင်နက်ထုတ်လွှင့်မှာဖြစ်တယ်လို့အဲ့ဒီဇလန်းကိုရိုက်ကူးခဲ့တဲ့ Director Aiden Joe အောင်ဗလပါဝါကပြောထားပါတယ်။အဲ့ဒီအယုတ်တဲ့ကြီးဇလန်းတိုဟာဒီကနေ့တိုင်းပြည်အာဏာကိုမတရားလူယူသိမ်းပိုက်ထားတဲ့အကြမ်းဖက်စစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲနဲ့သူတို့ရဲ့ခေတ်ဆက်ဆက်ပြည်သူအပေါ်မတရားဖိနှိပ်လိမ်လည်ပြောဆိုရက်စက်ရုံမှထားမှုတွေကိုအများပြည်သူတွေမမေ့လျော့အောင်ရည်ရွယ်တာဖြစ်တယ်လို့လည်းဆိုပါတယ်။ဒါအပြင်လူလိမ်လူညအရမဝါဒီအကြမ်းဖက်ဖက်စစ်တပ်ရဲ့လုံရမှန်သမျှကိုခေါင်းငုံမခံပဲဆက်လက်တော်လန်ကြဖို့နဲ့အမှန်တရားကိုသိရနဲ့ရှောင်လွှဲမသွားပဲမတရားမှုမှန်သမျှကိုမကြောက်မရွံ့တော်လန်သွားဖို့အပြင်မိမိတို့နေ့စဉ်ကြုံတွေ့နေရတဲ့ဒုက္ခအမျိုးမျိုးကနေလွတ်မြောက်ဖို့အတွက်အကြမ်းဖက်စစ်တပ်ရဲ့ထွက်ပေါက်ဖြစ်စေမဲ့အလိမ်ညာအတူရောင်ရွေးကောက်ပွဲကိုလုံးဝအင်တိုက်အားတိုက်ဆက်လက်တော်လန်စန့်ကျင်သွားကြဖို့ကိုပါရည်ရွယ်ရိုက်ကူးတာဖြစ်တယ်လို့လည်း Director Aiden Joe အောင်ဗလပါဝါကရှင်းပြထားပါတယ်။အဲ့ဒီအယုတ်တဲ့ကြီးအမည်ရဇလန်းတူမှာဒေါ်လာအမှုပညာရှင်တွေကအဖက်ဖက်ကနေပူးပေါင်းပါဝင်အဖြစ်ထားတယ်လို့လည်းသိရပြီးအဲ့ဒီဇလန်းတူကိုအခုရက်ပိုင်းအတွင်းမှာဒေါ်လာ YouTube channel တွေကနေတပြိုင်နက်တည်းထုတ်လွှင့်မှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေဒီနေ့လည်းကသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ